ติชาสวยดาวเนี่ยต้องยาต้องยาสวยดาวมาสิเน้มะซาเมนเน้มะฟาอยู่นี่นะเดี๋ยวไว้ให้แกအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ဓားပိန်ကိုသွားမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဒီမှာထူချတဲ့ဘရိုနှစ်ယောက်ပါပါတယ်ဟိုမှာမိမစည်းနဲ့လိုက်ပါဘောနော်သူကရင်ကျွန်တော်အရှင်းမှလည်းဘရိုတယောက်သွားခေါ်အောင်မှာဖြစ်ပါတယ်ကဲသွားလိုက်ကြရအောင်ဗျာဒီနေ့မိမစည်းနဲ့လိုက်မဲ့ဘရိုနှစ်ယောက်ကကျွန်တော်ပြောတာတော့ကြာပြီဘောနော်ဒါပေမဲ့အခုမှပဲကျွန်တော်တို့သူနင်းဖြစ်တယ်သူတို့နှစ်ယောက်လုံးကတော်တော်လေးကိုလေးစားဖို့ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့နှစ်ယောက်လုံးရဲ့ဘိန်းတွေကမာစည်းတွေဖြစ်တဲ့အပြင်ဟိုတယောက်ကကျတော့26ဆိုက်ပေါ့နော်ဘိန်းဆိုက်ကနောက်တစ်ယောက်ကကျတော့28.5ဆိုက်ပေါ့ဒါပေမဲ့သူတို့နှစ်ဘိန်းလုံးက single speed တွေပေါ့နော်ဂီယာလုံးဝမပါဘူးဒါပေမဲ့သူတို့နှစ်ယောက်လုံးကကျွန်တော်နဲ့အတူလုံးဝပြတ်ကျန်ခဲ့တာမျိုးမရှိဘဲနဲ့လိုက်ပြီးတော့နောက်ကနေပြီးတော့နင်းနိုင်တယ်ပေါ့နော်တခါကြာလို့ရှိရင်ကျွန်တော်ရဲ့ speed က30 km လောက်ဖြစ်သွားတယ်နောက် speed ကကျတော့35လောက်ဖြစ်သွားတယ်အဲ့လိုမျိုး speed တွေမှာတော့သူတို့ကျွန်တော်နောက်ကိုကြည့်လိုက်လို့ရှိရင်မြင်နေရသေးတယ်ပေါ့နော်အဲ့လိုမျိုးတွေရှိတဲ့အတွက်ကြောင့်သူတို့လေးကိုလေးစားဖို့ကောင်းပါတယ်ဒီနေ့ကျွန်တော်တို့အားလုံးစားထုတ်ဖို့အတွက်ဆူရက်လုပ်ထားတဲ့နေရာလေးကတော့အမှတ်1လမ်းပဲဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့အားလုံးကတော့ဒီအမှတ်1လမ်းအနီးတစ်ဝိုက်မှာနေထိုင်တဲ့လူတွေတော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ကျွန်တော်တို့အားလုံးကအတူတူနင်းနေတဲ့အတွက်ကြောင့်မလို့ဒီအမှတ်1လမ်းမှာဆူရက်လုပ်ပြီးတော့ဒီကနေပြီးတော့အတူတူထွက်ပြီးတော့နင်းကြမှာဖြစ်ပါတယ်။အခုဆိုရင်တော့ဒီအမှတ1လမ်းပေါ်မှာပဲရှိပြီးတော့ရှန်တေးဆိုတဲ့နေရာနားမှာစောင့်နေတဲ့ဘရိုနီယောက်ကိုရင်းသုံးတော့ခေါ်မှာဖြစ်ပါတယ်။ခုဆိုရင်တော့ကျွန်တော်လူဆုံပြီးဖြစ်တာမို့လို့ကျွန်တော်ပါတဲ့ဘိန်းလေးတွေအကြောင်းကျွန်တော်နည်းနည်းလေးပြောပြပေးမယ်နော်ဒီနေ့သွားမှာတော့ကျွန်တော်တို့ mountain ဘိန်းနဲ့9ယောက်ပေါ့နော်ပြီးတော့900ဘိန်းနဲ့1ယောက်ပြီးတော့နောက်ထပ်မာစီဘိန်းနဲ့2ယောက်စုပေါင်း6ယောက်ဖြစ်ပါတယ်ကျွန်တော်လူအားလုံးစုံပြီးတော့စားထွက်တာတိတ်မကြသေးဘူးပေါ့နော်အဲ့အချိန်မှာပဲကျွန်တော်တို့အဖွဲ့တွေကဝတ်တုပ်လေးရဲ့ဘိန်းပေါက်သွားပါတယ်အဲကျွန်တော်ခီးထွက်မယ်ဆိုရင်တော့ကျုပ်ပိုတလုံးကဆောင်းဆောင်းသိမ့်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘိန်းပေါက်သွားပြီမယ်တချို့တစ်ခါလေးရောက်လို့ရှိရင်ဖားရဲခက်ခဲတဲ့နေရာမျိုးတွေရှိတယ်ပေါ့နော်အခုဆိုရင်အခုဒီနေ့ပေါက်သွားတာဒီဘားတိုင်းဘီးနားကနေပြီးတော့ပွင့်သွားတာပေါ့နော်အဲအကြောင်းမို့လို့ကျွန်တော်တို့ကဒီမဖာနေတော့ပါလာတဲ့ကျုပ်ပုံပဲကျွန်တော်ကထိပ်ပြီးတော့လဲလိုက်တာပေါ့နော်ခုဆိုရင်တော့ကျွန်တော်တို့ဘိန်းဖာပြီးဖြစ်တာမို့လို့ကျွန်တော်တို့ပြန်ပြီးတော့ထွက်ကောင်းမှာဖြစ်ပါတယ်ကျွန်တော်အခုဆိုရင်ဒီအမှတ်နဲ့လမ်းကနေပြီးတော့စားတလင်းလမ်းစုံကိုရင်းသွားမှာပေါ့နော်စားတလင်းလမ်းစုံရောက်လို့ရှိရင်ကျွန်တော်တို့ကညာဘက်ကိုချိုးမှာဖြစ်ပါတယ်ညာဘက်ကိုချိုးလိုက်ရင်တော့အဲ့မှာစားတလင်းဓားပိန်ကျွေးကူးစိတ်လမ်းဆိုတာရှိတယ်ပေါ့နော်အဲ့လမ်းတက်တဲ့ကြီးကိုနင်းသွားလို့ရှိရင်ကျွန်တော်တို့ဓားပိန်ရောက်ရှိမှာဖြစ်ပါတယ်ဒီလမ်းကနင်းရတာ၄တော့နင်းနေတိုက်တယ်ပေါ့နော်ချိုးနေရာတွေမှာတော့ကတ်တရခင်းတာတယ်ချိုးနေရာတွေမှာတော့ကွန်ကရစ်လမ်းပေါ့နော်ဒါပေမဲ့နင်းရတာကောင်းပါတယ်လမ်းဘေးဝေးရမှာလေခွင်းတွေရှိတယ်မြက်ခင်းတွေရှိတယ်ပြီးတော့ဒီအပင်တွေတော့ချိုးနေရာတွေမှာရှိတယ်ဒါပေမဲ့အရေးတော့မရဘူးပေါ့နော်ကျွန်တော်တို့ခီးသွားတဲ့အခါမှာအထူးသဖြင့်မြို့ပြင်ဘက်တွေကိုကျွန်တော်တို့သွားတဲ့အခါမှာမှတ်ပုံတွေထည့်သွားတာတော့အကောင်းဆုံးပါပဲ။ဒီတိုက်တံမျိုးတွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့ဒီမှာမြင်တဲ့အတိုင်းပဲအချို့ကားကြီးတွေလာလို့ရှိရင်အဲ့ကားကြီးတွေအနောက်ကနေပြီးတော့ကျွန်တော်တို့အရင်ကြီးကတ်မလိုက်ပဲနဲ့နည်းနည်းလေးခွာခွာပြီးတော့လေခိုးပြီးလိုက်သွားတယ်ပေါ့နော်။ပြီးရင်တော့ကျွန်တော်တို့ဒီလမ်းခွဲတစ်ခုရောက်မယ်ပေါ့နော်။လမ်းရဲ့ဘယ်ဘက်ချမ်းကိုသွားမယ်ဆိုရင်ဘကုမြကူတရာပေါ့နော်။ဓားပိန်တပြုဆိုရယ်ဘက်ကိုသွားတာအဲတဲ့ရုပ်သွားမယ်ဆိုရင်တော့ကျွန်တော်တို့စစ်စေးကိတ်တစ်ခုကြော်ပြီးလိုက်ရင်တော့ဓားပင်ကိုရောက်မှာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့ဓားပင်ကိုရောက်ပြီဖြစ်ပါတယ်ကျွန်တော်ဓားပိန်ကိုရောက်ရင်တော့ဒီမြို့မရံအောင်လမ်းဘက်ကိုချိုးပူသွားလို့ရှိရင်ကျွန်တော်တို့ဒီရွှေလွှမ်းမြင့်ဖျားကိုရင်းသုံးသွားမှာဖြစ်ပါတယ ဒီဖျားဝန်းထဲမှာရှင်းအောင်အဆောက်အဦတခုရှိတယ်ပေါ့နော်ပြီးတော့ဒီလိုတိုင်ရင်းတွေလည်းရှိတယ်ပေါ့နော်ဒီတိုင်ရင်းတွေကိုမွမ်းမံလာတဲ့လက်ရာတွေနဲ့ဒီရှင်းအောင်အဆောက်အဦကိုမွမ်းမံလာတဲ့လက်ရာတွေကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းပါလေကျွန်တော်အသေးစိတ်လေးကိုဆက်လက်ရိုက်ပြပေးမယ်နော်
ဆိုရင်တော့ကျွန်တော်တို့အမတ်တရဓာတ်ပုံလေးရိုက်ပြီးတော့ဓာတ်ပုံရေးသေးလေးကောက်ခီးဆက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီဓာတ်ပုံလေးရိုက်ကူးပေးခဲ့တဲ့ဥလေးကိုလည်းဒီနေရာနေပြီးတော့ပဲကျေးဇူးတင်ကြောင်းလေးပြောပေးရစီခင်ဗျာဓာတ်ပုံရေးသေးလေးကောက်ကိုသွားမဲ့လမ်းကတော့ဖခင်ကနေပြတ်ထွက်ပြီးသွားလို့လမ်းမပေါ်ရောက်တဲ့ချိန်မှာလမ်းမရဲ့ဘယ်ဘက်ချမ်းကိုချိုးပြီးသွားလို့ရှိရင်တဲ့တဲ့ကြီးဆက်သွားလို့ရှိရင်ဘန်းရဲ့ညာဘက်ချမ်းမှာဓာတ်ပုံရေးသေးလေးကဆိုပြီးတော့စိုင်းပုတ်ရှိပါတယ်အဲ့စိုင်းပုတ်လေးကိုတဲ့တဲ့ဝင်သွားလို့ရှိရင်ဓာတ်ပုံရေးသေးလေးကောက်ရောက်ရှိမှာဖြစ်ပါတယ်ဒီရေထင်းလေးကောက်သွားမဲ့လမ်းလေးကတော့ off-road ပုံစံမျိုးမြေနီလမ်းလေးပေါ့နော်ဒါတော့လမ်းမှာတွေ့တဲ့ကလေးနှစ်ယောက်ဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့ဓာတ်ပုံရေထင်းလေးကောက်ရောက်ပြီဖြစ်ပါတယ်ကျွန်တော်ရေထင်းလေးကောက်ရိုက်ပြီးတော့နည်းနည်းလေးဓာတ်ပုံလေးပါလေးရိုက်ပြီးတာနဲ့ကျွန်တော်တို့ဖွဲ့တဲ့ဘရိုတယောက်ရဲ့ဘိန်းက၄ရော့ပါတယ်ပေါ့နော်အဲ့ဒါကျွန်တော်လည်းဘိန်းပေါက်လာဆိုပြီးတော့ဘိန်းဖြုတ်ပြီးတော့ပေါက်ရှာကြည့်တာပေါ့နော်ရှာကြည့်တော့လည်းမတွေ့ဘူးပေါ့နော်မတွေ့တော့ကျွန်တော်လည်းလေးပြန်ထုတ်ပြီးတော့ဒီတိုင်းပဲပြန်တက်လိုက်ရပါတယ်သူကတော့ဝိုင်းရိုက်ခံရတဲ့မင်းသားပေါ့နော်ဓာတ်ပုံရိုက်ခံရတာကိုပြောတာပါခုဆိုရင်တော့ကျွန်တော်ဒီရေထင်းလေးကနေပြီးတော့ပြန်ထွက်ပြီးတော့ဓာတ်ပုံပူတာဘက်ကိုခဏသွားပြီးတော့ပြန်တော့မှာဖြစ်ပါတယ်ဒါတော့ဓာတ်ပုံပူတာဖြစ်ပါတယ်ဆိုရင်တော့ကျွန်တော်တို့ပြန်တော့မှာဖြစ်ပါတယ်ကျွန်တော်တို့ခုဆိုရင်တော့စားတလင်းလမ်းဘက်ကိုသွားမယ်ပေါ့နော်စားတလင်းလမ်းကနေပြီးတော့ကျွန်တော်တို့ရန်ကုန်မန္တလေးဝေးပြေးလမ်းမကိုရောက်မယ်အဲ့ရနေပြီးတော့ကျွန်တော်လှဲကူကိုဖြတ်မယ်ဖြတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ0 mile နေထောက်ကျက်နေကိုဖြတ်ပြီးတော့ຫນွေကွေရနေပြီးတော့တစ်ဆင့်အမှတ်3ကိုဆင်းပြီးတော့အမှတ်3ကနေပြီးတော့ပတ်ပြန်တော့မှာဖြစ်ပါတယ်ကဲဒီနေ့ကတော့ဒီလောက်ပါပဲခင်ဗျာအားလုံးအဆုံးလေးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်